အားလုံးပဲမင်္ဂလာပါအခုကတော့ဒီ grade 9သင်္ချာရဲ့ sample question မှာရှိတဲ့သမတ်တန်တွေကိုမေးထားတဲ့သူတွေအတွက် recording လုပ်ပြီးတော့ဒါသင်ပေးခြင်းဖြစ်ပါတယ်အဲ့တော့ဒီမှာဆရာတော်နံပါတ် 1 ကနေစပြီးတော့ပြောပါမယ်ဝါမဆရာတော်ဗာပေးထားဆိုရင်တော့ဒီအပါဒိုမာမြည်သည့်ဂိမ်းကအီရာရှင်နယ်ဂိမ်းဖြစ်သည်နည်းဆိုပြီးတော့မေးတာဖြစ်ပါတယ်ဒီမှာမေးခွန်းလေးကိုပေးထားတယ်။တိရမှာအီရာရှင်နယ်ဂိမ်းဆိုတာဘာလဲဆိုတော့ဒါဘယ်လိုသိရမလဲဆိုရင် तू ကအီရာရှင်နယ်ဂိမ်းဆိုတာဒသမဂိမ်းဒသမဂိမ်းမှာဘယ်လိုဒသမဂိမ်းဖြစ်ရမလဲဆိုရင် तू ကအဆုံးလည်းမရှိအောင်အဆုံးမရှိဘူးပြီးရင်ပြန်ပြီးတော့လည်းမထက်တဲ့ဒသမဂိမ်းဖြစ်ရအဲ့လိုအဆုံးမရှိပြန်မထက်တဲ့သဒ္ဓမဂိမ်းဆိုရင် irrational ဂိမ်းလို့သတ်မှတ်လို့ရတယ်။အဲ့နံပါတ် A မှာဆို1.5ဆိုရင်ဒါကအဆုံးရှိတဲ့သဒ္ဓမဂိမ်းမို့လို့ဒါက irrational ဂိမ်းမဟုတ်ဘူး။ဒါ rational ဂိမ်း။ပြီးရင် 21 မှ 7 ဆိုလည်း9 3 4 7မို့လို့ဒါ3ဆိုတော့ဒါအာ3ဆိုတော့ဒါဂိမ်းပြည့်ဖြစ်နေတယ်။ဒါဂိမ်းပြည့်ဖြစ်တဲ့အကြောင်းဒါဒီလည်း irrational ဂိမ်းမဟုတ်ဘူး rational ဂိမ်းဖြစ်တယ်။ပြီးပိုင်ကကြတော့ဒါ 22.7 ဒါ fraction ပိုင်ဂိမ်းနေနေပြောရင်20ခုနပိုင်း22ပိုင်းပေါ့ဒါကိုဆရာတို့စားလို့ရှိရင်သူဒီဘရောမစားလို့မပြတ်ဘူးအဆုံးလည်းမရှိဘူးပြန်လည်းမထက်တဲ့သဒ္ဓမဂိမ်းဖြစ်ရတဲ့အတွက်ကြောင့်သူဒီ irrational ဂိမ်းဖြစ်ပါတယ်ဒီမှာ49 square root of 49ဆိုတာ square root က7 square ဆိုတော့ square နဲ့ square root ကြည့်ပြီးတော့အဖြေက7မလို့ဂိမ်းပြည့်ဖြစ်တယ်ဒါကြောင့်မို့သူဖြစ်နေတဲ့ဆရာနံပါတ် 1 အဖြေကဒါ c ဒါပိုင်ကသူရဲ့ဒါ irrational ဂိမ်းဆိုတဲ့အဖြေကိုရရှိမှာဖြစ်ပါတယ်ဒါကြောင့်မို့ irrational ဂိမ်းဆိုတာအဆုံးလည်းမရှိပြန်လဲမထက်တဲ့သဒ္ဓမဂိမ်းလို့သိရင်ဒီမျိုးခွဲအဖြစ်ကိုမှန်ကန်စွာရွေးချယ်နိုင်မှာဖြစ်ပါတယ် question number 2အနေနဲ့က abc ဆိုတဲ့ဂိမ်းသုံးလုံးကဂိမ်းစစ်တွေဖြစ်ကြတယ်အဲ့ဒီမှာသူပြထားတဲ့မညီများချက်က a နဲ့ b မှာ a က greater than b ဖြစ်မယ်ပြီးတော့ c ကကျတော့ less than 0 0ငယ်တဲ့ဂိမ်းစစ်ဖြစ်မယ်ဆိုပြီးပေးချက်အနေနဲ့ပေးထားပါတယ်အဲ့တော့အောက်မှာဆရာတို့ abc တွေဆိုတဲ့မျိုးခွဲလေးခုကနေအမှန်ကိုရွေးရမှာဖြစ်တယ်။အဲ့တော့ဒီအမှန်တွေကိုမရွေးခင်မှာဆရာတို့ဒီမညီမျှချက်နဲ့ပတ်သက်တဲ့အခြေခံလေးတွေကိုသိရင်ဒီမေးခွန်းကိုရှင်းရတာလွယ်လွယ်လေးဖြစ်မှာဖြစ်ပါတယ်။ဥပမာဆရာတို့ဒီမှာ A က B သက်ကြီးတယ်။ပြီးရင် C က greater than 0ဆိုပြီးပေးထားတဲ့ဒီမညီမျှချက်လေးဆိုပါလို့ဒီမှာဆိုရင် C က greater than 0ဆိုတာတနည်းပြောရင် C ဒီအပေါင်းဂိမ်းဖြစ်တယ်။အဲ့တော့အပေါင်းဂိမ်းကိုဆရာတို့ဒီမှာ၄မျိုးဆရာတို့စဉ်းစားကြည့်မယ်။ပထမနံပါတ် A အနေနဲ့အပေါင်းဂိမ်းဖြစ်တဲ့ C ကိုနှစ်ဖက်စလုံးပေါင်းမယ်။အဲ့ဒါ A + C ဒီဘက်မှာ B + C ပေါ့။နံပါတ် B အနေနဲ့ကနှစ်ဖက်စလုံးကိုဒီအပေါင်းဂိမ်းဖြစ်တဲ့ C နဲ့နှောက်မယ်။နှစ်ဖက်စလုံးနှောက်မယ်။နံပါတ် C အနေနဲ့ကနှစ်ဖက်စလုံးဆရာတို့ဒီအပေါင်းဂိမ်းဖြစ်တဲ့ C နဲ့မြောက်မယ်။နံပါတ် D အနေနဲ့ကအပောင်းဂိမ်းဖြစ်တဲ့ C နဲ့နှစ်ဘက်စလုံးဆရာတို့စားမယ်အဲ့လိုအခုလုံးမဲ့ operation 4ခုစလုံးမှာဆရာတို့လုံးမဲ့ C ဒီ greater than 0ဆိုတော့အပောင်းဂိမ်းဖြစ်တဲ့ဆိုကြသူ့ရဲ့မညီမျှချက်ကိုပြောင်းလဲမှုမရှိဘူးလို့ဆရာတို့သိရတယ်ဒါကြောင့်မို့ဆရာတို့ကကြီးမြဲကြီးမှာဖြစ်ပါတယ် A ဘက်ကပဲကြီးမြဲကြီးမယ်ဆိုတော့သိရတယ်ဒါပရမ condition ပေါ့ဒုတိယ condition အနေနဲ့ကတော့အာ A ကအဲ့ဒါလိုဖြစ်မယ် a greater than b ပဲဆရာတို့ပြီးတာ a greater than b ပြီးတော့ဒါပေမဲ့ c ရကြတော့ less than 0 0အောင်ငယ်တဲ့ဂိမ်းတနည်းပြောသူကအနှောက်ဂိမ်းဒါဆိုရင်ဆရာတို့ဒီ4မျိုးလုံး operation 4မျိုးလုံးကိုစဉ်းစားကြည့်မယ်အဲ့တော့ပရမဆရာတို့ဒါနှစ်ဘက်စလုံးကို c နဲ့ပေါင်းမယ်ဒုတိယအနေနဲ့နှစ်ဘက်စလုံးကို c နဲ့နှောက်မယ်တတိယအနေနဲ့ကနှစ်ဘက်စလုံးကိုဒီအနှောက်ဂိမ်းပြည့်တဲ့ C နဲ့မြောက်မယ်။ဇရုဒ္ဓအနေနဲ့ကတော့နှစ်ဘက်စလုံးကိုဒါအနှောက်ဂိမ်းပြည့်တဲ့ C နဲ့စားမယ်ဆိုပြီး၄မျိုးစဉ်းစားကြည့်မယ်။အဲ့တော့ဒီမှာဆရာတို့ဘယ်လိုသိရမလဲဆိုတော့ operation လုပ်တဲ့အခါမှာအနှောက်ဂိမ်းပြည့်တဲ့ဒီ C less than C ဆိုအနှောက်ဂိမ်းကိုနှစ်ဘက်စလုံးပေါင်းမယ်နှုတ်မယ်ဆိုရင်တော့သူ့ရဲ့မညီမျှချက်လက္ခဏာကဒီတိုင်းပဲပြောင်းလဲမှုမရှိဆိုတော့သိရမယ်။အဲဂိမ်းပြောင်းမယ်စားမယ်ဆိုရင်သူ့ရဲ့မညီပြားလက္ခဏာကပြောင်းသွားမှာဖြစ်ပါတယ်။ငကိုတော့ A ကကြီးရဒီမှာဆိုရှာ A ငယ်သွားမယ်ဒီမှာဆိုလည်း A ငယ်သွားမယ်။ဥပမာဆရာတို့ကမြင်သာအောင်ပြောလို့ရှိရင်တော့ဥပမာဆိုပါစို့
A greater than B ညမှာမြင်တောင်းတာ2 greater than 1ဆိုပြီးတော့သိတယ်အကယ်၍အဲ့ဒီကိုရှားနှစ်ခုစလုံးကိုရှားတာအနောက်ကင်ပြတဲ့ minus 1နဲ့ဒါနှစ်ပတ်စလုံးမျှောက်ကြည့်2 minus 1မျှောက်တယ် 1 ကို minus 1နဲ့မျှောက်လို့ရှိရင်အပြည့်က minus 2 minus 1ဆိုတော့ငကိုတော့2ကြီးတယ်ဒီမှာဆိုရင်တွေ့တဲ့အတိုင်းရလာတဲ့အပြည့်ညမှာ2ကမကြီးတော့ဘဲနဲ့ဒါ negative 1ဖြစ်တာ minus 1ကြီးသွားတော့တွေ့ရဒါကြောင့်မို့ရှားတော့ဒါနံပါတ်စလုံးအနောက်ကင်နဲ့မျှလို့ရှိရင်မညီများကျလက္ခဏာပြောင်းအောင်သိရမယ်။အလားတူပဲစားလဲဒီတိုင်းပဲအဲ့လိုဖြစ်တာကိုသိရမယ်။ဒါကြောင့်မို့ရှာတော့ဒါအနောက်ကင်ဖြစ်တဲ့တန်မိုးနဲ့နံပါတ်စလုံးကိုမျှမယ်စားမယ်ဆိုရင်သူ့ရဲ့ငကိုညီများမညီများကျနဲ့ပြောင်းပြန်ဖြစ်သွားတယ်ဆိုတဲ့သဘောတရားကိုသိရမှာဖြစ်တယ်။ဒါကြောင့်မို့ရှာတော့ဒီမှာဆိုရင်နံပါတ်8မှာဆိုရင်ဒါ C ကဒီမှာပေးတာ less than 0ဆိုတော့ဒါအနောက်ကင်ဖြစ်တယ်။အဲ့တော့အနောက်ကင်ကိုနံပါတ်စလုံးကိုမြောက်လို့ရှိရင်ရှားမညီများကျလက္ခဏာပြောင်းအောင်မယ်အဲ့တော့ဒီမှာရှားတော့မပြောင်းတော့ဒါကြောင့်မသိကောင်မှားတယ်ဒီမှာဆိုနံပါတ်စလုံးပေါင်းရင်တော့သူ့ရဲ့မညီများကျပြောင်းရမှာမလို့ဒီမှာပြောင်းနိုင်ပြီလို့ကြောင်မှားတယ်ဒီမှာဆိုနံပါတ်စလုံးနှုတ်ရင်မညီများကျလက္ခဏာပြောင်းရမှာမလို့ပြောင်းလို့တဲ့ကြောင်မှားတယ်ဒီမှာဆိုရင်တော့နံပါတ်စလုံးမြောက်တယ်မညီများလက္ခဏာကိုပြောင်းပေးရမယ်အခု greater than a greater than b ကနေ a ဘက်ကိုရှား less than ဖြစ်သွားဆိုရင်ပြောင်းလာတယ်ဒါကြောင့်သူ့ဖြေကဒါဒီကအမှန်ဖြစ်တယ်ဒါကြောင့်ဒီရဲ့အဖြေအရဒါဘာယူရလဲဆိုရင်နံပါတ်2ရဲ့အဖြေကိုဒါ D ကိုယူရမယ်D အနေနဲ့ AC less than BC ဆိုပြီးပြောင်းသွားမယ်ဆိုတာကိုသိရမှာဖြစ်ပါတယ် question number 3အနေနဲ့ဒါကတော့ဒီထက်ညွန်းနဲ့သက်ဆိုင်တဲ့ပုံစံနည်းတွေမှန်ကန်ချက်တွေသိရင်တွက်လို့ရအောင်ဖြစ်ပါတယ်ဒါ3နဲ့ကိန်းရင်29ရက်3နဲ့ကိန်းရင်အမြောက်3နဲ့ကိန်းရင်10ပေါ့ဒါကိုရှားတော့ဒါပရမနီနဲ့ရှားတော့ဒါကို3နဲ့ကိန်းရင်နဲ့ပဲစဉ်းစားရှိရင်ဒါ3နဲ့ကိန်းရင်29က33နဲ့ပြီးရင်ဒီဘက်မှာလည်း3နဲ့ကိန်းရင်10ရက်3နဲ့ကိန်း10ဆိုတာ23နဲ့အဲ့ဒါထက်ကိန်းရင်နဲ့ဒီပါဝါခြေလျရတဲ့ခါမှာပြရဒီမှာ3ချန်နဲ့ဒီမှာကရှားတော့ဒါ2ချန်အဲ့ဒါမျှလိုက်ရင်ဒါ10ဆိုပြီးတော့ရရှိမှာဖြစ်တယ်ဒါကြောင့်မို့ရှားတော့သူ့ဖြစ်နေတဲ့ဒါနံပါတ် A ကိုရေးရမှာဖြစ်ပါအကယ်နောက်တနည်းနဲ့ရှားတော့ဘယ်လိုလုပ်ရလဲဆိုရင်အကွာဒါ exponent ထက်ညွန့်ပုံစံပြောင်းမှာပေါ့ဒီမှာပြထားတဲ့3နဲ့ကိန်းရင်29ရက်3နဲ့ကိန်းရင်အမြောက်ဒါ10ရက်3နဲ့ကိန်းရင်ပေါ့ဒါကိုရှားတော့ဒီမှာ3နဲ့ကိန်းဆိုတာထက်ညွန့်ပုံစံပြောင်းတာ3 minus 1ထက်နေတူတယ်1 minus 3ဒီမှာဆိုလဲရှားတော့ဒါ1 minus 3ပေါ့အဲဒါဆိုရင်29ရက်33နဲ့10ကကြတော့23နဲ့အဲ့ဒါထက်ညွန့်ပါထက်ညွန့်စင်ရင်ထက်ညွန့်ချင်းမျှလို့ဆိုတော့အပေါ်ဆိုတော့ကြည်သွားတယ်ပေါ်ဆိုကြည်သွားတဲ့အခါမှာဒါ3မျှ1မို့လို့သူဖြစ်နေတယ်1 3 4 6ဆိုပြီးတော့ A ကိုရရှိမှာဖြစ်ပါတယ်ဒါတော့ကနှစ်နည်းလုံးနဲ့သိအောင်လေတွဲပြထားခြင်းဖြစ်ပါတယ် question number 4အနေနဲ့ဒါအခေယကိန်းတန်းနဲ့ပတ်သက်တဲ့မှန်ကန်ချက်တွေကိုသိမှဒီမေးခွန်းကိုတွက်လိုက်ရမယ်အဲ့တော့ 1 by square root of 7x power 5 into square root of 40 by 11 x power 30ဒါသူ့ဆရာတို့ရှင်းတဲ့အခါမှာကိန်းကနန်းချင်းမြောက်မယ်အခေယချင်းမြောက်ပြီးတော့ရောက်တာတကန်းစီရှင်းရမှာဖြစ်ပါတယ်ဒါကြောင့်ဆရာကိန်းကနန်းဖြစ်တဲ့ဒါ1 by root 7 into ဒါ root 14 by 11ကိုမြောက်မယ်ဒါတကန်းသွားလိုက်မယ်ပြီးတော့ရှားအခေယကိန်းတန်းချင်းမြောက်တော့ဒါ x power 5နဲ့ x power 13ဆိုတော့အခြေသူချင်းမြောက်ထက်ညွန့်ချင်းပေါင်းအောင်မှာဖြစ်ပါတယ်အဲဒီခါမှာရှားတော့သူ့ဖြစ်နေတယ်ဘယ်လိုရလာမလဲဆိုရင်ဒီမှာတော့ root နှစ်ခုရှားတမွားရတယ်ထည့်လိုက်တဲ့ခါမှာ square root ကဒါ11 by 14 by 7ဖြစ်သွားမယ်အဲဒါကိန်းပြည့်ဖြစ်ကြတဲ့ဒီကောင်ကျန်ရေးလာလိုက်ဒီမှာတော့ရှားတော့ x power 18ရအဲဒါဆိုရင်ခုနေ့နေစေဆိုရူတူဂျန်နဲ့ရူတူအားရှားအပေါ်မရတဲ့အခါမှာသူ့ဖြစ်နေတယ်ရူတူ by 11 x power 18ဆိုပြီးတော့ဒါ ABC ဒီမှာရောက်ကြည့်ရလို့ရှိရင်နံပါတ် B ဆိုပြီးတော့ရရှိမှာဖြစ်ပါတယ် question number 5နေနဲ့ပေးရတဲ့မေးခွန်းက 3AB by A plus 2B ပြီးရင် plus A square plus 2b square by a plus 2b
ဒါအပိုင်းငယ်နဲ့ပတ်သက်တဲ့အခြေခံတွေသိရမယ်။အဲ့တော့အပိုင်းငယ်နေပေါင်းတော့လို့ရှိရင်ပိုင်းကြီးညရမှာဖြစ်တယ်။အဲ့တော့ဒီမှာပိုင်းကြီးတူပြီးသားဖြစ်တဲ့ကြောင့်ဘုံတူတဲ့ပိုင်းကြီးတစ်ခုလည်းရေးလိုက်ရတယ်။အဲ့တော့အပေါ်မှာပိုင်းဝေးမှာရှိတဲ့တန်ဖိုးတွေပေါင်းအောင်မှာဖြစ်တဲ့အတွက်ကြောင့် a square b ရှားတာတစ်ထပ်ကိန်းဖြစ်တဲ့ 3ab ရေးလိုက်မယ် plus b square အဲ့ဒါကြောင့်ဆရာတို့ factorize စကွဲကိန်းခွဲတဲ့အခါမှာဒီမှာတော့ကျက်ချစ်ကမ်းမြောက်နီးနဲ့ခွဲမယ်အဲ့တော့ a square ဆိုတော့ a into a ရမယ်အော်ဒီမှာဆရာ 2b square ဖြစ်တယ်အော် 2b square ဆိုတော့ 2b square ရဖို့အတွက် 2b နဲ့ b ပေါ့အဲ့တော့ဒီမှာပရမဒီလက္ခဏာကိုစဉ်းစားတဲ့အခါမှာဒီလက္ခဏာအရင်ကြည့်ရတယ်။သူကအပေါင်းဆိုဖြစ်နိုင်ကြာနှစ်ခုရှိတယ်။ဖြစ်နိုင်ကြာဒါအပေါင်းနှစ်ကွင်းဖြစ်ရင်ဖြစ်မယ်မဖြစ်ရင်အဲဇာတအနှုတ်နှစ်ကွင်းဆိုပြီးရှိတယ်။အဲ့တော့အပေါင်းနှစ်ကွင်းလားအနှုတ်နှစ်ကွင်းလားသိချင်ရွေးချယ်တဲ့အခါမှာဒုတိယအနေနဲ့ဒီလက္ခဏာကိုထပ်ကြည့်ရတယ်။အဲ့ဒီမှာအပေါင်းဖြစ်တဲ့သူရောက်ဆရာတို့ရွေးချယ်ရမယ့်လက္ခဏာနှစ်ခုအားသာအပေါင်းနှစ်ကွင်းရွေးရမယ်။ဒါကြောင့်ဆရာအပေါင်းရမယ်ဖြစ်ပြီးလည်းကိုစောက်ွယ်ကိန်းခွဲလိုက်တဲ့ဒီစောက်ွယ်ကိန်းနှစ်ကွင်းကမှန်လားမမှန်လားဆိုတာကိုလည်းအမြဲတမ်းပြန်စစ်ပေးရမှာဖြစ်ပါတယ်။ပြန်စစ်မှသာကိုယ့်အဖြေကမှန်ရင်ကိုနောက်ဆက်လုပ်မဲ့ဒီအဆင့်တွေမှာလည်းမှန်မှာဖြစ်ပါတယ်။အဲစစ်တဲ့အခါမှာအရှိကိန်းအတွက်စစ်ကြည့်ရင်ဒါအရှိနှစ်ခုမျှလိုက်ပါ A နဲ့ A မျှတော့ A square ဆိုတော့မှန်တယ်။အနောက်စစ်ကြည့်ရင်အနောက်နှစ်ခုမျှလိုက်ပါ2 + 2b နဲ့ + b ဆိုတော့ + 2b square ဆိုတော့မှန်တယ်။အဲ့တော့အလဲကိုစစ်ကြည့်ကြတော့ကြက်ကြက်ကပြီးတော့စစ်ရမှာဖြစ်တယ်။အဲ့ plus 2b နဲ့ a နဲ့မျှရတာ plus 2ab ရတယ်။ပြီးရင်ဒီမှာ a နဲ့ plus b မျှတာ plus ab ရတယ်။အဲ့တော့သူတို့ကလက္ခဏာတူတော့ပါလိုက်တဲ့အခါမှာ plus 3ab ဆိုပြီးရပါတယ်။ဒါကြောင့်မလို့ဆရာတို့ဒါအလေကဒီကိန်းလုံးလဲမှန်တယ်ဆိုတဲ့အဖြစ်ရတယ်။အဲ့လိုသုံးချက်စလုံးမှန်ပြီးဆိုမှဆရာတို့ကဒါနောက်ထပ်အဆင့်ကိုဆက်ပြီးတော့သွားပါ။အဲ့တော့ဟုတ်ပြီရတဲ့ factorize နှစ်ခုကစကွယ်နှစ်ခုကဘာနဲ့ပါလဲဆိုရင် a plus 2b နဲ့ a plus b ဖြစ်တယ်။ပြီးတော့အောက်ကပိုင်းကြီးမှာဆရာတို့ဘာကြံသေးလဲဆိုတော့ a + 2b ကြံတယ်အဲ့တော့ဒါဆိုရင်ဆရာတို့မှာ a + 2b တကွင်းကြည်သွားတဲ့အခါမှာသူ့ဖြေအနေနဲ့ a + b ဆိုပြီးကြံပါတယ်ဒါကြောင့်မရှင်းလာတဲ့အခါမှာနောက်ဆုံးရတဲ့ဖြေက a + b ဆိုတော့ abc ဒီမှာရေးလို့ရှိရင် d ဆိုပြီးတော့ရရှိမှာဖြစ်ပါတယ်အဲ့တော့ဒီ question number 5ကိုတွေ့တဲ့အခါမှာဒါအခြေခံနဲ့ကလေးတွေသိရမှာကဒီအပိုင်းငယ်တွေကိုရှင်းတဲ့အခါမှာဘယ်လိုမျိုးရှင်းရမလဲပေါင်းတော့လို့တဲ့အခါမှာပိုင်းကိန်းပိုင်းညှိတာတွေကိုသိရမယ်ပြီးတော့ဒီအခက်ကကိန်းနဲ့ကိုစကွင်ခွဲတဲ့အခါမှာဘယ်လိုခွဲမလဲဆိုတော့တတိယရှင်းပြခြင်းအဖြစ်ဒါအခြေခံလည်းသိသွားမယ်ပြီးရင်ဒီမေးခွန်းလည်းမှန်ကန်သောနည်းနဲ့ရှင်းရမယ်ဒီအဆင့်တွေကိုသိသွားမှာဖြစ်ပါတယ်ဆက်လက်ပြီး question number 6အနေနဲ့ကသူကဒီအမှတ်ပေးထားတယ်အမှတ်တစ်ခုကဘယ်လောက်ပေးထားဆိုတော့1 minus 0ဆိုတဲ့အမှတ်ဒီအမှတ်ကဒီအမှတ်ပေးထားတဲ့ညီမဂျင်းရဲ့ grade တွေမှာပါဝင်သလားမပါဝင်လားဆိုတာကိုရွေးချယ်ဆုံးဖြတ်ကိုင်းတာဖြစ်ပါတယ်ဒီမှာသိရမယ့်သဘောတရားတစ်ခုကအမှတ်တစ်ခုကဒီပေးထားတဲ့ညီမဂျင်းတွေကိုပြည်လည်လို့ရှိရင်အဲ့ဒီအမှတ်ဒီဒီညီမဂျင်း grade မှာပါဝင်မယ်ဆိုတဲ့ဒီသဘောတရားကိုနားလည်ရမှာဖြစ်ပါတယ်အလွယ်ပြောလို့ရှိရင်တော့ဒီအမှတ်တွေကိုဒီပေးထားတဲ့ညီမဂျင်းတွေမှာအစားသွင်းလို့ပြည်လည်ရင်ဒီအမှတ်ဒီ grade ဒီညီမဂျင်း grade မှာရှိမယ်ဒါမပြည်လည်ရင်မရှိဘူးပေါ့ဥပမာဆိုပါစို့ဆရာနံပါတ် A မှာပေးထားတဲ့ညီမဂျင်းကဒါ y - x = 0 လို့ပေးထားတယ်အခုဆရာတို့ဒီအမှတ် 1, -1 ဆိုအစားသွင်းကြည့်တဲ့အခါမှာအရှိက1က x တန်ဖိုးအနောက်က minus negative 1က y တန်ဖိုးဖြစ်တဲ့ဆိုကြဒီမှာလေးအစားသွင်းလိုက်ရင်ပိုင်းရော minus 1စားသွင်းမယ်ပြီး minus x မှာ1 equal to 0ဒါဆိုသူ့ဖြစ်နေတဲ့ဘာရဆိုတော့ minus 2 equal to 0ဆိုတာဒီပြင်တစ်ခုမညီတာကိုတွေ့ရဒါကြောင့်မို့ဆရာတော့အခုပြောတဲ့ဒီ1 minus 1ဆိုတဲ့အမှတ်ကဒီမညီမျှခြင်းကိုမပြေလည်တာဖြစ်တဲ့အတွက်ကြောင့်ဒီအမှတ်ဒီမညီမျှခြင်း grade မှာမပါဝင်ပါဘူးအဲ့ဒီတိုင်းပဲဆရာတို့ကြံတဲ့ဒီညီမျှခြင်းနဲ့စားသွင်းကြည့်မယ် b အနေနဲ့ပေးထားတာက y minus a is equal to 1ဆိုတဲ့ကောင်မှာအစားသွင်း y နဲ့မှာ minus 1 minus ပြီးရင်ဆရာတို့က x ရမှာက1အဲ့တော့ဆရာတို့က minus 2 equal to 1ဆိုတော့မညီပါဘူးဒါကြောင့်မို့မပြေလည်ပါဘူးဒါဆိုရင်သူဒီလဲဒီမှတ်ဒီလဲဒီညီမှတ်ချင်မှာမရှိပါဘူးပြီးနံပါတ် c အနေနဲ့ y plus x equal to 0ဆိုတဲ့ညီမှတ်ချင်မှာအစားသွင်းကြည့်တဲ့အခါမှာ y နဲ့မှာ minus 1 negative 1 plus x ရမှာ1
အဲ negative 1 1ဆိုတော့0ရတယ်0က0နဲ့ညီတာမို့လို့ဒီ1 comma negative 1ဆိုတဲ့အမှတ်က y plus x equal to 0ဆိုတဲ့ဒီညီမကြီးရဲ့ graph မှာရှိတယ်ပါဝင်မယ်ဆိုတဲ့အဖြစ်ကိုရရှိမှာဖြစ်ပါတယ်နံပါတ် d မှာဆိုရင် y plus x equal to 1ဆိုတော့ဒါ y က negative 1 x က1ဒါဆိုချာအဖြစ်ကဒီဘက်က0ရနေတယ်0နဲ့1ကမညီတဲ့အတွက်ကြောင့်ဒီအမှတ်ဒီဒီညီမကြီးမှာမပါဝင်ပါဘူးဒါကြောင့်မို့သူ့အဖြစ်အနေနဲ့ဆရာတို့ဒါ c ကိုရွေးပြရမှာဖြစ်ပါတယ် question number 7မှာကဒါအစုနဲ့ပတ်သက်တဲ့သဘောတရားတွေသိရမယ် p ဆိုတဲ့အစုမှာပါဝင်တဲ့စုဝင်တွေကဒါတုံငွေတွေရေးအောင်ဖြစ်တယ်အာသူ့မှာဆရာတို့ဘာတွေပါလဲဆိုရင်ဒါ0နဲ့1ဆိုပြီးတော့ပါတယ်အဲ0 1ဆိုတဲ့ the set of p is the set of 0 1ပေါ့အဲ့တော့အောက်မှာဘယ်ဖော်ပြချက်ကမှားတယ်လဲဆိုတဲ့ဒါမေးခွန်းရွေးချယ်ရမှာဖြစ်ပါတယ်အဲ့တော့ဒါတော့ဆရာတော်ကဘာလို့ခေါ်လို့လဲဒါ belong to လို့ဖတ်တဲ့ဒါအစုဝင်ဖြစ်တာပေါ့ belong to ဒါတော့ဆရာ subset အစုပိုင်းဖြစ်တယ် sub set subset ဆရာဒါတွေကိုဒါအခေါ်အဝေးလဲသူအတန်အတွက်တွေမှတ်အောင်သိရအောင်အဲ့တော့ဒီမှာမှန်ကန်ချက်နဲ့ဆရာတို့ဒါအလွယ်ဘယ်လိုမှတ်လို့ရလဲဆိုရင်အစုနဲ့ဒီ belong to ဆိုတဲ့သဘောတရားဘယ်လိုမျိုးမှရေးလဲဆိုရင်အရှိကအစုဝင်ဖြစ်ရမယ်အနောက်ကအစုဖြစ်မှသာဒီ belong to belongs to ဆိုတဲ့သင်္ကေတနဲ့သုံးမှဖြစ်ပါတယ်။ဥပမာကျတော့ဒီအတွက်ဆိုရင်တော့ဒါအစုဝင်ဖြစ်တဲ့အစုဝင်ဆိုချာဒီအထက်ကအဟတွေဆိုတော့ဘာလို့ခေါ်လဲအစုဝင်လို့ခေါ်တယ်။ဒါလို့တုံငွေနဲ့ရေးလိုက်ရင်တော့ဒါကိုဆိုတော့ set အစုလို့သတ်မှတ်တာဖြစ်ပါတယ်။ပြီးရင်ဆိုတော့စာလုံးကြီးcapital letter နဲ့ရေးရင်ဒါကိုအစုလို့သိရအောင်။အဲ့တော့အစုဝင်ဖြစ်တဲ့0ကအစု p ထဲမှာပါဝင်တယ်။ဆိုတော့ဒီလိုရေးခွင့်ရှိပါတယ်။အကဲဒါဆရာတုံငွေနဲ့ထည့်ပြီးရေးလိုက်မယ်။ဒါပြီးတဲ့မှာပါဝင်တယ်ဒါလို့ရေးခွင့်မရှိပါဘူး။ဆိုလိုတဲ့ဘောကဒါဒီဒါအစုမဟုတ်တော့ဘူးတုံငွေနဲ့ထည့်ပြီးလိုက်ရင်သူဒီဒါအစုဖြစ်သွားပြီ။ဒါအစုနဲ့အစုကြားမှာဆိုဘီလင်းတူတယ်မရေးပါဘူး။ဒါအစုနဲ့အစုကြားရေးတယ်ဆိုတာဆရာဒါအစုတစ်ခုကနောက်ဒီမှတ်မှာရှိတဲ့အစုရဲ့အစုပိုင်းဖြစ်လို့ရှိရင်ဆရာဒါလို့ရေးပါတယ်။ဥပမာဆရာဒီ0ကဆက်ဆက်ပြီးလို့ရေးလို့မရပါဘူး။အဲ့တော့ set of 0ဆိုတဲ့0ဆိုတဲ့အစုက p ရဲ့အစုပိုင်းဖြစ်တဲ့ဆိုရင်တော့ဒီလိုမျိုးရေးခွင့်ရှိပါအဲ့ဒါအောင်ကြောင့်ဒီသဘောတရားလေးဒီမှန်ကန်ချက်လေးချောင်းသိရမယ်အဲ့တော့နံပါတ် a မှာဆိုရင်ဒီအရှိက0 1ဒါတုံးငွေနေရတာအစုဖြစ်တဲ့ဒါအစုနှစ်ခုကြာပြီးလို့သူလည်းမရေးဘူးဒါကြောင့်မဆိုနံပါတ် a မရွေးပါဘူးဘီမှာကတော့1ဆိုတဲ့အစုက p ရဲ့အစုပိုင်းဖြစ်တယ်ဒါဆိုရင်1ဆိုတဲ့အစုက p ရဲ့အစုပိုင်းဖြစ်တယ်မလို့ဘီကမှန်တယ်1က p ရဲ့အစုပိုင်းဖြစ်တယ်ဒါလဲဆရာတို့ဒါဒီရှိဟာအစုဝင်နောက်ကအစုဖြစ်တဲ့တဲ့ကြောင့်ဒါ1က p ရဲ့အစုဝင်ဖြစ်တယ်နော်ဒါဆိုဒါလဲမှန်တယ်ပြီး0ဆိုတဲ့အစုက p ရဲ့အစုပိုင်းဖြစ်တယ်ဒါလဲမှန်တယ်အဲ့တော့၃ခုမှန်တယ်မှားတာကနံပါတ် a ဒါကြောင့်မို့ तू ကဘယ်ဖော်ပြချက်ကမှားသနည်းလို့မေးတာဖြစ်တဲ့တဲ့ကြောင့်နံပါတ်9ရဲ့အဖြေအနေနဲ့ a ကိုရွေးချယ်ပြရအောင်ဖြစ်ပါတယ် question number 8အနေနဲ့ဆရာတို့ဒါကိန်းစဉ်အနေနဲ့ပတ်သက်တဲ့ဒီသဘောတရားကိုဆရာတို့ဒီမှာမေးတာဖြစ်ပါတယ်။အဲကိန်းစဉ်ပေးတာက3 5 7 9 and so on ဆိုပြီးပေးတာလေ။အဲ့ဒီကဆရာတို့ဘာကိုရှာခိုင်းလဲ။အန်ချိန်မြောက်ကိန်းရှာပြရအောင်။အဲဒီကိန်းလုံးတွေဆရာစဉ်းစားတဲ့အခါမှာသူ့ကိုဆရာဒါသဘောကိန်းတွေပါဝင်သောပုံစံနဲ့ဒါစဉ်းစားပြီးတော့အဖြေထုတ်အောင်စဉ်းစားမှာဖြစ်တယ်။အဲသဘောကိန်းတွေနဲ့ဆရာတို့ဒါအန်ကိုသိရမယ်အန်ဆိုတာသဘောကိန်းဆိုတာ1 2 3 and so on ပေါ့ဒါလို့ဆရာတို့ရှိအကဲဒါကိုရှားစုံငင်းပြောင်းချင်းတူးနှစ်မြောက်လိုက်ဒါဒီစုံငင်းဖြစ်သွားအစုံငင်းဆိုရတဲ့ရှားတာနှစ်ကစားမယ်ဒါ2 4 6 8 and so on ပေါ့အကဲမာကင်ဖြစ်ချင်းသူ့ရှားတာ1နှုတ်လိုက်ဒါဆို1နှုတ်လိုက်ဒါသူ့ရဲ့ဘေးကရဲ့အရှိကေရမာကင်ဖြစ်တယ်ဒါဆိုဘေးကစား1 3 5 7 9 and so on ပေါ့အဲ့လိုပဲရှားတာကိုစဉ်းစားလို့ရအများကြီးရှိတယ်ဒါသူ့နှစ်ထပ်တင်ရင်ဒါတဘောကင်နှစ်ထပ်တင် n square ဆိုရင်ဒါနှစ်ထပ်ကင်နေရမယ်အဲ့တော့1 square ဆို1 4 9 16 and so အစရှိတယ်ပဲဒါတွေဆရာတို့မြင်ရအဲ့ဒီမှာတော့ဆရာတို့ဒါ3 5 7နဲ့ဆိုတာဒါမကင်ဖြစ်တယ်မကင်မှာမှဆရာတို့ဒါတဘာကင်ဖြစ်တဲ့1ကိုဒါစုံငင်းဖြစ်တဲ့2နဲ့စုံငင်းဖြစ်တဲ့2နဲ့မျှပြီးတစ်ပေါင်းလိုက်ရဆိုတော့3ဆိုတာ2 into 1 plus 1ပေါ့ပြီးရင်ဆရာတို့5ဆိုရင်ဒါ2 into 2 plus 1 7ဆိုရင်2 into 3 plus 1 9ဆိုရင်တော့2 into 4 plus 1အစရှိတည်ဖြစ်ပေါ့ဒီမှာဆိုရှားတော့မပြောင်းလဲတဲ့ကိန်းเนี่ยဒီတိုင်းပဲသူ့ရဲ့အဖြေနေရမယ်ဥပမာအန်ဂျင်မြောက်ကိန်းရှားတော့ဒါဆိုရှားတော့စဉ်းစားလို့ရပြီ
မအန်ဂျီမြောက်ကင်ရှာဘယ်လိုရမလဲဆိုရင်အဲ့တော့ဒီရှေ့ကသူမပြောင်းလဲဒီတိုင်းပြန်ရေးပါအဲ့ဒီမှာဆရာတို့ရှိတဲ့ဟာတွေဒီမှာပြောင်းရတော့1 2 3 4အဆောအစားစီစီပဲဒါက1 2 3 4ဆိုတာဘာနဲ့တူလဲအန်နဲ့တူတယ်ဒါကြောင့်သူညမှာအန်ပေါ့ပြီးရှာမပြောင်းတဲ့ဒီတိုင်းပြန်ရင် plus ဒီတိုင်းပြန်ရင်လည်း1ပြန်ရင်လည်းဒါကြောင့်မို့သူရဲ့အန်ဂျီမြောက်ကင်နေတဲ့2 and plus 1ဆိုတော့ဒါနံပါတ် A ကိုရေးရမှာဖြစ်ပါတယ် question number 30အနေနဲ့ကအခြေနှစ်ရှိတဲ့1 0 1 1ဆိုတော့ base 2ရှိတဲ့ဒီကနန်းလေးအာ2ရှားတာစာနဲ့ပြီးလိုက်မယ်အ2ရှားတော့ဘာဖြစ်ပြောင်းအောင်ဆိုတော့အခြေ30ဖြစ်တော့ပြောင်းအောင်မှာဖြစ်ပါတယ်အဲ့တော့အခြေနှစ်ကနေအခြေ30ဆိုပြောင်းရှားတော့ဘာလုပ်မလဲဆိုရင်သူရဲ့ဒီနှစ်ရက်ထက်ညွန်နေတဲ့ဒါမျှပြီးပေါင်းအောင်မယ်အနည်းထက်ညွန်နေဘယ်အစားမလဲဆိုရင်ဒီ1က2ပါ0 2 power 1 2 power 2 2 power 3အဲ့ဒါနဲ့မြှောက်ပြီးတော့ပေါင်းအောင်မှာဖြစ်တယ်မြှောက်ပြီးပေါင်းအောင်မှာပေါ့နှစ်ကနေ30ကိုပြောင်းအဲ့တော့1ကို2 power 0 1 2 3 2 power 3ပြီး plus 0ကိုကြတော့2 power 2 plus 1ကိုကြတော့2 power 1 plus ဒီ1ကိုကြတော့2 power 0ဒါရှင်းလိုက်လို့ရှိရင် 1 into 2 power 3ဆိုတော့8 plus ဒီမှာ0များတော့0ဒီမှာဆရာ2ပါ1က2မလို့2 plus 2ပါ0ဆိုတော့1ဆိုတော့1 1နဲ့များတော့1အဲ့တော့ပါလိုက်တဲ့အခါမှာ a နဲ့2ပါတော့10 1နဲ့ပါတော့11ဒါသူလိုချင်တဲ့ base 2ကနေဒါ11ဆိုတဲ့ base 10အဖြေကိုရရှိမှာဖြစ်တယ်။ဒါကြောင့်သူဖြစ်နေတဲ့ correct answer နဲ့ d ဆိုပြီးတော့ရရှိမှာဖြစ်ပါတယ်။